ပြန်ဝဲဝင်သုံးဥပါဝင်နဲ့အဖွဲနှစ်ဖွဲ့ရဲ့အချိန်နဲ့ရှင်ပြိုင်မှုလျာနေတဲ့စဉ်စုချင်းဝေချက်သိန်းပေါင်းများစွာကိုအနိုင်ရရှိနိုင်မယ်ဝင်တဲ့ထိုက်စော်ဆက်လိုက်ကြုံဆက်ကြုံပြိုင်ဝဲဝင်သုံးဥပါဝင်နဲ့အဖွဲနှစ်ဖွဲ့ရဲ့အချိန်နဲ့ရှင်ပြိုင်မှုလျာနေတဲ့စဉ်စုချင်းဝေချက်ဆယ်သိန်းကိုအနိုင်ရရှိနိုင်မယ်ဖိုင်နယ်ဂိမ်းကိုဖေးအသင်းဖွဲ့ကရှင်ပြိုင်ကစားကွင့်ရရှိသွားပြီးတော့စုချင်းဝေချက်တွေကိုအနိုင်ရရှိသွားမယ်ဆိုတာကိုမကြခင်မှာစောင့်မျှော်ကြည့်ရှုအားပေးရမှာဖြစ်ပါတယ်ဗျာ။ပါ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 ။ဒါဖြင့်ရှင်ပြိုင်မှုပြိုင်ပွဲတွေရနေတဲ့အစဉ်ရရှိလာမယ်။လက်ကီနံပါတ်ဖုန်းနံပါတ်ပိုင်ရှင်တွေအတွက်ကိုလည်းစုလက်ဆောင်တွေပေးရချင်းမြင်သွားမှာဖြစ်လ
ိတ်ခေါ်လိုက်ပါရခင်ဗျာ